ဒီနေ့တင်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့ YBK ခေတဲ့တဝူကသူကြောင့်တွေ့ခဲ့ရတဲ့အဖြစ်အပျက်လေးကိုပြောပြလာတဲ့အကြောင်းအရာလေးပါ။ဖြစ်စဉ်ကတော့ဒီကနေ့ကျွန်တော်စုလေဖျားဘေးကမှတ်တိုင်မှာကားဆောင်နေတော့လူတယောက်အနားကိုကက်လာပြီးတော့ညီလေးအကိုကမွန်ပြည်နယ်ရေးကလာတာပါရန်ကုန်မှာအလုံးလာလောက်တာပါဆိုပြီးပြောပါတယ်။ပြီးတော့အကိုပဲကားပေါ်မှာဖုံရောပက်ဆက်အိမ်ကိုခပိုင်းလိုက်ခံလိုက်ရလို့ပါတဲ့။အဲ့ဒါအသိလည်းမရှိဘူးအိမ်ပြန်ဖို့တောင်ပက်ဆက်မရှိဘူးပြောပါတယ်။ဒါနဲ့ကျွန်တော်လေးပဲကားစီးဖို့ဆိုပြီးတော့တထောင်နဲ့တရွက်ထုံပေးလိုက်ပါတယ်။အဲ့ဒီမှာမပေးသေးဘူး။အကိုကရေးကိုပြန်ပါတဲ့။ပက်ဆက်တထောင်လောက်ကူညီပါလားတဲ့။သူ့ပုံကအလုံးရှာတဲ့သားပြောတာအဝိတ္တထေကိုကူပါပဲ။ခပိုင်းလိုက်ခံရအောင်သူဘာအိမ်မှမလွယ်ထားပါဘူး။ကျွန်တော်လေးသင်တန်းလာတတ်တာပက်ဆက်အိမ်လောက်မပါဘူး။အိမ်ကလည်းနေလေစားစားဖို့9000ပဲပေးလိုက်တာ။ကားတောင်ကက်နဲ့စီတာလို့ကောင်းကောင်းမှမပြောပါသေးတဲ့။အဲ့ဒီမှာသူ့ရဲ့နောက်ကနောက်လူ3ယောက်လောက်ကရောက်လာပြီးတော့ဒီတောင်းရင်အကူကြီးပေးလိုက်။ဘာညာကျွန်တော်ကလာပြောပါရစေ။အမားမှာလူကရှင်းနေတယ်။မိကလေး၃ယောက်လောက်ပဲရှိတယ်။သူတို့ကလည်းအခုလိုဖြစ်နေတော့ပန်းစိုးတန်းဘက်ကိုလမ်းလျှောက်သွားကြရော။အရင်မှကျွန်တော်လည်းဘာမှပြန်မပြောပဲ။လာတဲ့ကားပေါ်တက်လိုက်သွားတော့မှကြံခဲ့ပြီးကျွန်တော်ကိုဆဲဆုံသွားပါသေးတယ်။ဒါတော့မြို့လေကောင်ကြီးမှာပါ။မိကလေးတွေဆိုရင်ပုံစုံနဲ့ထင်ပါတယ်။ဖြစ်နိုင်ရင်တယောက်တည်းမသွားကြပါနဲ့။ပြီးတော့လည်းသူတို့စီကအရန်နဲ့နေလေတော်တော်နန်းနေတယ်လို့ဆိုပါတယ်။နောက်ပြဆက်တစ်ခုကတော့ YBS ဆင်းရဲသူတွေအတွက်သတိထားစေချင်တဲ့အကြောင်းအရာလေးပါ။ခရီးသည်ကသူတွေ့ကြုံရတဲ့အဖြစ်အပျက်ကိုအခုလိုပြောပြလာခဲ့ပါတယ်။မနက်ကပဲ YBS ကို Air Combat ကားတစ်စီးမှဖြစ်သွားတာ။ Ocean မှတ်တိုင်နဲ့ရောက်ရောကားကမရက်သေးပဲနဲ့အချိန်နည်းနည်းကြံသေးတဲ့အချိန်ကားတကားဖွင့်ချလိုက်တော့ကိုင်စရာမရှိပဲတကားကိုနှာကျောပေးရက်နေတဲ့ညီမလေးပြုတ်ကျသွားတယ်။နောက်ပြန်ကြတော့ခေါင်းနဲ့ကျသွားတယ်။ကားကလမ်းပေးရက်ပြီးလို့တော်သေးတာ။နောက်ကလာတဲ့ကားဆိုင်ကလေးမရှိတာပဲကားမကလူတွေဆင်းပြီးတော့ဆွဲထုတ်ကြတော့သတိနည်းနည်းရှိသေးတယ်ခြေရည်လက်တွေကတော့အကျော်ဆွဲသလိုပွင့်နေတာတွေ့ရပါတယ်တက်သွားတဲ့ထင်ပြီးဘေးကလူတွေဝိုင်းနေကြတာခဏနေလောက်မှကောင်မလေးသတိမရတော့လှုပ်လို့ကြရင်နဲ့ပူပေါင်းနောက်ကသွေးတွေကိုမြင်မှကားခေါ်ပြီးတော့ဂန်ဒီစေးုံပို့လိုက်ကြတယ်သတိပြန်ရပါစေအဆင်ပြေပါစေလို့ပဲဆုတောင်းပေးနေပါတယ်အဲ့ဒီမှာသတိထားရမှာကတော့ကားတွေ gas မရတော့လာတဲ့ကားကရှာပါတယ်။မတည့်ရဖို့နေရာ၊ကင်စရာနေရာအလုံးလောက်ရှိမှတက်လိုက်ရမယ်။လုပ်ငန်းခွင်ဘက်ကလည်းရုံသားရုံပြန့်ချင်းတွေကိုအကန့်အသတ်တာမျိုးတွေမလုပ်သင့်တော့ပါဘူး။ bus ကားနဲ့သွားပြန်ရတဲ့သူတွေအတွက်အရန်ဒုက္ခရောက်ပါတယ်။ကားမောင်းတဲ့သူတွေဘက်ကလည်းအရန်ကြီးလူတင်ဖို့ပဲမကြည့်စေချင်ဘူး။ခီးတဲ့တွေကိုစိတ်ဖြစ်အောင်တကားဖွင့်တော့မယ်ဆိုရင်ကားတေချာရက်ပြီးမှတကားဖွင့်မယ်လို့ပြောပြီးမှနောက်ဦးနှစ်ဖက်အဆင်ပြေတာပေါ့အဖက်ဘက်ကအဆင်မပြေကြတဲ့အချိန်မှာတဦးနဲ့တဦးကိုကြီးရိုင်းမင်းကြရင်ဖေဖေမမနဲ့ရှင်းဆက်ကြရအောင်ဆိုပြီးတော့ခီးတဲ့တဦးကသူ့ရဲ့ကြုံတွေ့ရတဲ့ဖြစ်ပျက်ကိုပြောပြလာတာဖြစ်ပါတယ်ရှင်ဒီနေ့တင်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့အခက်အခဲတွေရှိပြီးမဲ့လည်းအပြုံးမပြတ်ဖဲနဲ့ကြုံဖြတ်နေတဲ့ဆိုတဲ့မေလိုဒီချောင်းကိုတင်ဆက်ပေးခြင်းပါတယ်တရုတ်ဆောင်မေလိုဒီကတော့မိုက်စာအိုက်တယ်တွေနဲ့ကြားရဆက်ရတိုင်းမှာပြင်းပြင်းပြင်းတရုတ်ဆောင်နိုင်တာတွေကြောင့်မေသက်တင်ရဲ့ချစ်ခင်အားပေးမှုကိုခိုင်မာရရှိထားသူဖြစ်ပါတယ်တရုတ်ဆောင်မေလိုဒီကတော့လူတို့လှုပ်ရှားမှုမှာမပါဝင်ခဲ့တဲ့အပြင်စစ်ပောင်စီကကျင်းပတဲ့တကြံမှာဖျော်ဖြေခဲ့တာကြောင့်ပြည်သက်တချို့ရဲ့ဝေဖန်မှုကိုအပြင်းထန်ခံခဲ့ရသူဖြစ်ပါတယ်တရုတ်ဆောင်မေလိုဒီကတော့အခက်အခဲတွေရှိပေမဲ့အပြုံးမပြတ်ကြုံပြနေလဲဆိုပြီးတော့ပြောပြလာခဲ့တာပဲဖြစ်ပါတယ်ဆက်လက်ပြီးတော့ဒီနေ့ကိစ္စရဲ့မွေးနေ့အတွက်မွေးနေ့ဆွတောင်းပေးခဲ့တဲ့မိကပ်မထက်ချောင်းကိုတင်ဆက်ပေးပါမယ်။မထက်ကတော့အနုပညာလောကမှာတမကမိကပ်လောကမှာပါနာမည်ရပြီးတော့အောင်မြင်မှုတွေများစွာရရှိလာသူဖြစ်ပါတယ်။မိကလစ်အစ်စ်တေအားကြလောက်အောင်ဆွဲဆောင်မှုရှိရှိဖက်ရှင်နဲ့အမြဲတမ်းစမ်းသပ်လှပနေသူဖြစ်ပါတယ်။သူမရဲ့တည်တည်ငြိမ်ငြိမ်ဟန်ပန်နဲ့စကားပြောပုံကလည်းပရိသတ်တွေကိုဆွတ်မှတ်စေခဲ့တာကတော့အမှန်ပါပဲ။မိကပ်လောကမှာအောင်မြင်မှုရရှိနေတဲ့မိကပ်ပညာရှင်တယောက်ဖြစ်ပြီးသူမရဲ့လက်ရာကအမျိုးသမီးရဲ့ကြောင်မှာတော်တော်ကလေးကိုရေးပန်းစားနေပါတယ်။ခွဲစိတ်မှုတွေပြုလုပ်ပြီးတဲ့နောက်ပိုင်းသူမကပုံမလှပလာပြီးတော့အသင်ပြင်တစ်မျိုးနဲ့အပြတ်ကိုလမ်းနေတာပါ။သူမရဲ့လှုပ်ရှားမှုတွေကိုလည်းအမြင်ဖော်ပြလေးရှိတာတွေ့ရပါတယ်။အခုမှလည်းဒီနေ့မှာကြာရောက်တဲ့နီဒီကင်ဇော်ရဲ့32နှစ်ပြည့်ဝန်းကျင်ကိုအမတ်တရပုံနဲ့တူ Happy Birthday ဆရာလေးနီနီဆိုပြီးတော့ရေးသားဆုတောင်းပေးပြီးမျှဝေလာခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးတော့မြင်းကိုကျွမ်းကျင်ပိုင်နိုင်စွာစီးပြားရင်းနဲ့ဆွဲဆောင်မှုရှိပြီးအထာကျနေတဲ့ရွှေအင်စင်ချောင်းကိုတင်ဆက်ပေးကြပါရစေ။အမြဲတက်ကြွလန်းဆန်းပြီးတော့ရုံးချမှုအပြင်းနဲ့ပရိသတ်တွေရဲ့ချစ်တွေကိုအိုင်မာသိမ့်ပရရှိထားသူကတော့လှမင်မော်တဲ့တယောက်ဆောင်ရွှေအင်စင်ပါ။အေးစီလို့အားလုံးကချစ်စနိုးပေါ်ကြတဲ့သူမဟာကြော်ရှင်းပြီးတော့ဆဲဆောင်မှုရှိတဲ့လှတွေကိုပိုင်ဆိုင်ထားတဲ့အပြင်စကားပြောပွင့်နေတာတွေကလည်းပြည်သက်တွေကိုအချစ်ပူစေတာဖြစ်ပါတယ်။အေး
ီမာတော့တမရဲ့လှူရှားမှုတွေကိုအမြဲမျှဝေနေရှိတယ်လို့အခုကမှလည်းအားလည်းရတဲ့မှာအမြဲတမ်းမြင်းစီခဲ့တဲ့ပုံရိပ်လေးတွေကိုဝင်မြောက်ခဲ့တာဖြစ်ပါတယ်။မြင်းကိုကျွမ်းကျင်ပိုင်နိုင်စွာစီးပြရင်လည်းဆွဲဆောင်မှုရှိရင်အထာကြလုံးနဲ့အင်စီရဲ့ပုံရိပ်တွေကိုပြန်လည်ဖော်ပြပေးလိုက်ပါတယ်ရှင်။ဆက်လက်ပြီးတော့အမေဖြစ်သူရဲ့ချောမောလှပမှုအမွေတွေကိုရရှိထားတဲ့ခင်စာကြည်ကျော်ရဲ့သမီးလေးထင်သစ္စာကြောင့်ကိုတင်ဆက်ပေးကြပါမယ်။တင်သစ္စာကတော့ဆယ်ကျော်သက်အမျိုးသားပြည်သက်တည်းရဲ့ကြောင့်မှရေပန်းစားနေတဲ့အမှုပညာမျိုးဆက်တဲ့ဖြစ်ပါတယ်။ဝိုင်းအကယ်ဒမီတယောက်ဆောင်မေတ္တပေးခြင်းခင်စာကြည်ကျော်ရဲ့သမီးဖြစ်တဲ့အပြင်အမှုပညာချိန်လန်းနေစတင်နေပြီလို့ဆိုရမှာပါ။အမေဖြစ်သူဝိုင်းရဲ့တယောက်ဆောင်ခင်စာကြည်ကျော်နဲ့တက်တော်လေးတွေဆိုတာပြည်သက်တည်းအတွက်အမြင့်မြဝင်လေးရှိပြီးအခုဆိုရင်မိခင်ခင်စာကြည်ကျော်နဲ့အတူလိုက်စေးတွေပြုလုပ်ပြီးတော့မိခင်နဲ့အတူစီးပွားရေးလုပ်ငန်းတွေမှာပါလုပ်ကိုင်နေသူဖြစ်ပါတယ်။အမျိုးသားပြည်သက်တည်းကတော့သူမရဲ့စကားပြောပုံကိုသဘောကျပြီးတက်လက်ထက်မြက်သူလို့ဆိုကြပါတယ်။ဒီကမှလည်းမြမဆန်းဆန်းလေးဆိုတဲ့ပုံရိပ်တွေနဲ့တော့သူမရဲ့လူမှုကွန်ရက်ဆာမနာကနေကျက်တင်ရှိတဲ့ပုံရိပ်တွေကိုတင်ပေးလာတာဖြစ်ပါတယ်။ဆက်လက်ပြီးတော့အရက်လုံးဝမတောက်တော့ဘူးလို့မိခင်ကြီးကိုဂရိပေးထားကြောင်းပြောပြလာတဲ့တယောက်ဆောင်စီဖြူကြောင့်ကိုတင်ဆက်ပေးကြပါမယ်။တယောက်ဆောင်စီဖြူကတော့အမှုပညာပေါ် YouTube ပြီးတော့ဗီဒီယိုဆက်ကားတဲ့အပြင်ထိုင်းမင်းသမီးတွေနဲ့ပါရုပ်ရှင်တွေရိုက်ကူးနေရတာဖြစ်ပါတယ်။လက်ရှိမှာတော့တယောက်ဆောင်စီဖြူကခင်လွဲ့နယ်ရွှေလက်တွဲခဲ့ပြီးတော့တပိလက်တယောက်ကိုပိုင်ဆိုင်ကဘဝကိုအေးအေးချမ်းချမ်းဖြတ်တန်းနေသူဖြစ်ပါတယ်။ဒီနေ့မှာတော့တယောက်ဆောင်စီဖြူကအရက်လုံးဝမတောက်တော့ပါဘူးလို့မိခင်ကြီးကိုဂရိပေးထားတဲ့ကြောင့်နဲ့နောက်ထပ်ဂရိတစ်ခုထပ်ပေးထားကြောင်းပြောပြလာတာဖြစ်ပါတယ်။စီဖြူကအမေကြီးကိုအရက်လုံးဝမတောက်တော့ဘူးလို့ဂရိပေးခဲ့ဘူးနဲ့အခုဒီဂရိတည်နေစေတည်နေမြေပါအခုလည်းဂရိတစ်ခုထပ်ပေးလိုက်ပါပြီ။တည်ပါမယ်ဆိုပြီးတော့ပြောပြလာတာဖြစ်ပါတယ်။ဆက်လက်ပြီးတော့အခုလိုဘာမစိုးဈေးတွေတက်နေချိန်မှာချစ်လင်စီပြိုးကိုမမှုခဲ့ဘဲနဲ့လက်ထပ်ခဲ့တာကံကောင်းတဲ့အကြောင်းပြောပြလာတဲ့တယောက်ဆောင်ခင်လွန်းကြောင့်ကိုတင်ဆက်ပေးကြပါမယ်။တယောက်ဆောင်ခင်လွန်းကတော့လူပညာလောကမှာအောင်မြင်တဲ့မော်ဒယ်တယောက်အဖြစ်ရပ်တည်နေသူဖြစ်ပါတယ်။တယောက်ဆောင်မင်းသားစီပြိုးနဲ့ရွှေလက်တွဲခဲ့ကြပြီးတော့သမီးလေးတယောက်ရရှိနေတာဖြစ်ပါတယ်။အခုဆိုရင်ချစ်ရတဲ့မိသားစုနဲ့တူဘဝကိုဖျက်ဆီးနေတာဖြစ်ပါတယ်။ဒီနေ့မှာတော့ခင်လွန်းကချစ်လင်စီပြိုးကိုမမှုခဲ့ဘဲနဲ့ယူခဲ့တာကံကောင်းတဲ့အကြောင်းဆန်းတော့လာခဲ့တာဖြစ်ပါတယ်။အခုချိန်ကမူလီလို့ကိုမရဘူး။နည်းနည်းလေးပူလိုက်တာနဲ့ရွှေဈေး30ကျော်နဲ့ဗန်ဈေး100ကျော်သွားပြီ။ဘယ်တက်နိုင်မလဲ။လူဆရာရှိတာတော့လို့ရမှာပေါ့။တော်သေးတယ်။ယောက်ျားတော်မမှုမိလို့မူတာမမှုရင်အခုချိန်သွေးတက်နေရင်ဘယ်ရင်ခွင့်မရပါမလဲဆိုပြီးတော့ရေးသားလာခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးတော့မပြင်းမစင်ပဲနဲ့အိမ်ငယ်ရွေးဝင်းနဲ့အပြော်တန်းခဏလောက်လိုက်လွှင့်ရောင်းချတာတော့မှတင်းရချင်းရောင်းရလို့ဝမ်းသာမိတဲ့အကြောင်းဆိုလာတဲ့တယောက်ဆောင်နှိုင်းရှင်မျိုးကြောင့်ပင်ဆက်ပေးကြပါတယ်။တယောက်ဆောင်နှိုင်းရှင်မျိုးကတော့တစ်ချိန်ကဗီဒီယိုဇာတ်ကားတွေမှာဇက်ပုတ်အနေနဲ့သားနေရာရခဲ့ပြီးမြန်လိုက်စီလောကမှာတော့ရှမ်းရှမ်းတောင်အောင်မြင်နေသူဖြစ်ပါတယ်။လက်ရှိမှာတော့တယောက်ဆောင်နှိုင်းရှင်မျိုးကဆင်ရွှေရနာတွေကိုလိုက်လွင့်ရောင်းချနေပြီးတော့နိုင်ပိုင်းအတွင်းမှာတိမ့်ထောင်ကြီးရောင်းနေရတာဖြစ်ပါတယ်။ဒီနေ့မှာတော့နှိုင်းရှင်မျိုးကဆင်ရွှေရနာတွေကိုအပြိုတန်းလိုက်လွင့်ရောင်းချရတာတော့တိမ့်ညာကျော်ကိုရောင်းရတာမျိုးဝမ်းသာကြောင်ပြောပြလာပါတယ်။ရွှေသမီးလိုက်ကိုအပြိုလွင့်တာအိမ်နေရင်းလေးနဲ့စားနေတောင်းနေရင်းနဲ့တိမ့်ညာကျော်ကိုရောင်းလိုက်ရတယ်ဆိုပြီးတော့ပြောပြလာပေးတာဖြစ်ပါတယ်။ဆက်လက်ပြီးတော့အစင်မပြေပြေမဲ့ကလေးတွေအတွက်အများတန်းရုံးကန်နေတယ်ဆိုတဲ့တယောက်ဆောင်နှမျက်ဖြူသွင်းကြောင်းကိုတင်ဆက်ပေးကြပါမယ်။ရရှိတဲ့တယောက်ဆောင်နမျက်ဖြူသင်ကတော့ချစ်မှုကောင်းတဲ့မျက်နှာနဲ့ပြည့်သက်တဲ့ချစ်ခင်အပြည့်မှုကိုရရှိထားတဲ့မြင်လေးကြောင့်ဖြစ်လာဖြစ်ပါတယ်။သူမပောင်ရင်ဆိုင်ကိုခဲ့တဲ့ဟာသစလန်တွေကိုဖြစ်တဲ့ရွှေမိုးငွေမိုးသွန်ဖြိုးလို့ရွာဆိုတဲ့ဇာတ်ကားမှာပောင်ရင်တယောက်ဆောင်ခဲ့ပြီးတော့ပြည့်သက်ချစ်ခင်မှုကိုပုံပုံရရှိခဲ့တာဖြစ်ပါတယ်။တယောက်ဆောင်မှာတော်ရုံသာမကပဲနဲ့တချင်းတီဆိုရမှာလဲချိုးသားလုံးနဲ့အတန်ပိုင်ရှင်ဖြစ်တာကြောင့်အစတော်အဖြစ်နဲ့အောင်မြင်မှုရရှိလာခဲ့တာဖြစ်ပါတယ်။အများကလင်းစားအားကျရပြီးအောင်မြင်တဲ့အင်တော်ကြီးကိုပိုင်ဆိုင်ထားတဲ့သူမဟာတမကောင်းစံတွေနဲ့ခင်မုန်းဖြစ်သူကိုဆုံရှုံခဲ့ရပါတယ်။တယောက်ဆောင်မျက်မျက်ကျော်တဲ့ခင်မုန်းဖြစ်သူဟာကိုဗစ်တတိယလှိုင်းမှာရုတ်တရက်ကွယ်လွန်သွားခဲ့တာဖြစ်ပါတယ်။ခင်မုန်းကွယ်လွန်သွားခဲ့ပြီးတဲ့နောက်ချစ်မှုကောင်းတဲ့ကြက်ကြက်နဲ့ဂျူဂျူတို့ခေါ်တဲ့ရှင်သူလေးနှစ်ဦးကြံရခဲ့ပါတယ်။မျက်မျက်ကျော်တဲ့ဟာရှင်သူလေးနှစ်ဦးအတွက်မိခင်တောင်းဝန်အပြင်ဖခင်တောင်းဝန်ကိုပါကြည်ညိုစွာကြိုးစားနေတာဖြစ်ပါတယ်။ခင်မုန်းဖြစ်သူနဲ့လေးနှစ်တာပဲပေါင်းတင်ခဲ့ရပြီးတော့ရုတ်တရက်ကွယ်လွန်ခဲ့တာကြောင့်အမှတ်တရတွေကျုံလာတိုင်းတရိယာလွမ်းဆွနေတာဖြစ်ပါတယ်။မျက်မျက်ကျော်တဲ့ဟာကလေးနှစ်ယောက်နဲ့အိမ်နောက်တောင်းဝန်တွေကိုတယောက်တည်းထန်နေရပေမဲ့ခင်မုန်းမရှိတာကြောင့်တစ်ခါတလေအားငယ်နေရတဲ့အကြောင်းပြောပြလာခဲ့တာဖြစ်ပါတယ်။အဆင်ပြေနေဘူးဒါပေမဲ့အမြဲရှုံးကန်နေရမှာပဲကလေးနှစ်ယောက်အတွင်လို့နတ်မြတ်ကသူ့ရဲ့လူမှုကွန်ရက်မှာရင်းဖွင့်ရေးသားခဲ့တာဖြစ်ပါတယ်ဆက်လက်ပြီး
ီတော့အဖေများနေ့အတွက်တမင်းလီ LBY ကိုရင်းဆွဲထားတဲ့ပချီကားကြောင့်ပင်တီဖြစ်ခဲ့ရတဲ့အေးတင်ချုံစီကြောင့်ကိုတင်ဆက်ပေးကြပါမယ်။ဆိုတော့တင်ဆောင်အေးတင်ချုံစီကတော့ဆက်ကျော်တဲ့ရွေကလေးကနှုတ်ပညာလောကမှာအောင်မြင်ခဲ့သူတယောက်ဖြစ်ပါတယ်။အေးတင်ချုံစီကတော့သူမရဲ့နှုတ်ပညာအလုပ်တွေလောက်ကိုင်းနေတဲ့အချိန်မှာပဲသူမရဲ့တမင်းလီ LBY ကိုစင်ကယ်မာသားတယောက်ဖြစ်နေဝေဖွားပြီးတော့ပြုစုပြောင်းထောင်ခဲ့တာဖြစ်ပါတယ်။ LBY ကလည်းအခုဆိုရင်အမေရဲ့ကျင်နာမြတ်တာတွေကြောင့်ချစ်စရာကောင်းပြီးကြီးပြင်းလာခဲ့တာဖြစ်ပါတယ်။ဒီနေ့မှာတော့အေးတင်ချုံစီကအဖေများနေ့အတွက်တမင်းငယ် LBY ကိုလည်းဆွဲထားတဲ့ပချီကားလေးကိုပြသကင်က Happy Father's Day အတွက်IV Chike ကပြီးတဲ့လက်ဆောင် IV ကိုတိုင်းဆွဲထားတာလေးနဲ့ကိုလည်းအဖေကိုလည်းအမိပဲဒေတာမီနှစ်ယောက်တည်းကဘာပတ်မဲ့ချက်လိုက်တာဆိုပြီးတော့အမိလေးအတွက်ပီတီလေးတွေကိုကြောက်ရလာခဲ့တာဖြစ်ပါတယ်။အတင်ချိုဆွေကတော့တမင်းငယ်လေးကိုစတင်မွေးဖွားစဉ်လေးကတမင်းလေးရဲ့အဖေမပါခဲ့သလိုအခုရွယ်တိနဲ့ MVY လေးကိုဘသူ့အကူညီမမယူဘဲနဲ့တယောက်တည်းပဲပြုစုပြောင်းထောင်လာခဲ့တဲ့တကူတော်အမိတယောက်ဖြစ်ပါတယ်။